မင်္ဂလာပါရှင်။ကျွန်မကတော့ SSC Women Center စေယုံရဲ့စေယုံအုပ်ဒေါက်တာဒေါ်ဂျင်းမင်းပပတင်ဖြစ်ပါတယ်ရှင်။ကျွန်မတို့စေယုံမှာထိုင်တဲ့ခါရဆရာဝန်မကြီးမမဒေါက်တာဒေါ်ဝင်းမင်းကြီးရဲ့ platform လေးမှာခုလိုတစိတ်တေးတာနေလေပေါင်းခွင့်ရတဲ့အတွက်ကြောင့်မလို့အင်တာနက်ဝန်တာပါတယ်ရှင်။မမရဲ့ platform လေးမှာဆိုလို့ရှိရင်ကျမရဲ့နေညီညွတ်တဲ့စားတော့နေတဲ့ဟုတ်ချက်ပြုတ်မှုပုံစံလေးတွေကိုလက်လှုပ်ရှားအားကစားမှုလေးတွေအဝလုံးတဲ့လူတွေပိန်တဲ့လူတွေအတွက်စားတော့နေတဲ့ဟုတ်ပုံစံလေးတွေကလေးတွေအတွက်အာဟာရရှိစေတဲ့အစားအစာတွေစားတော့ဖို့ကိုဝင်ဆောင်မိခင်တွေအတွက်နေထိုင်စားတော့မှုတွေကိုပြောပြပါမယ်အများကြီးပါဝင်တဲ့အတွက်ကြောင့်မို့လို့ကျမရဲ့ကိုလေးလာလိုက်စားပခုခုကလိုချင်တဲ့လူတွေအနေနဲ့အမြဲတမ်း like and follow လုပ်ထားဖို့အတွက်ကိုတိုက်တွန်းချင်ပါရှင်